ဘာသာမှားထားတယ်အွန်လိုင်းနဲ့မှားထားတယ်ဘာဖြစ်မလဲတော့မသိဘူးရမူရမူနဲ့ရမူနဲ့တော့ကျိုးလေးနဲ့ဒါလည်းအမှန်ကြီးနေတယ်အွန်လိုင်းမှားထားတယ်အွန်လိုင်းပစ္စည်းဆိုတာသိတယ်မလားပုံမှန်ပြထားတာတခုကုန်ဝေးကြည့်တော့တမျိုးအဲ့လိုဖြစ်လေကျွန်လည်းမတန်းနိုင်ဘူးမှားတာပဲဝေလို့ရတဲ့ဟာပေါ့သူစိုက်ကျွန်တော်မှမသိတာမှန်ပြီးမှန်အားလားစပရိုက်မှာအစပရိုက်ဆိုရမရဘူးမသိဘူးကျွန်တော်ကမင်းလေးလက်ဆောင်ပေးတာလေကျွန်တော်တော့သူ့ဆလင်ဘိုက်တိတ်ဝယ်ပေးလိုက်တယ်ဘာလို့ပြလဲဟမ်Guess. သူတို့စဉ်းစားအဲ့ဒါဒီကောင်ဝယ်တာမဟုတ်တော့ဘူးပဲပြရတယ်။ချစ်ချစ်တို့ဇလင်းဘက်ပေါ့ဗျာ။ဒါကျွန်တော်ဟိုအရင်တော့ကစကားလေးရှိလို့ပါဒါနောက်ပြီးပြောလိုက်တာပါ။တို့ဘာ page အနေနဲ့ကတော့နှစ်နှစ်ဖြစ်ပြီ။ page ကတစ်နှစ်တောင်တစ်နှစ် 1 year လား။ဒါမှတမီးတို့စုမီမွေးနေလို့ဖြစ်တာကနေပြီးတော့မှ3ရောင်စပြီးပို့ပြီးတွဲဖြစ်တာဆိုဒီကနှစ်တမီးမွေးနေကြတယ်။အေးဟုတ်တယ်။နှစ်နှစ်ပေါ့နော်။ဘာရှိမှလည်းရှိသေးတယ်။အေးဟုတ်တယ်။မသိဘူးအကောင်လုံးစုမိဝါဖြစ်တဲ့ခါကျဟိုဘက်ဒီမှာနေအောင်ခင်တာဆိုရှင်းနေကိုနေရှိရတယ်။ကျွန်တော်တို့3ရောက်ခင်တာကတော့အနည်းဆုံး6နှစ်လောက်တော့ရှိပြီ။သူနဲ့ကကျွန်တော်9နှစ်6နှစ်လောက်ရှိပြီ။3ရောက်ဆိုရင်တော့9နှစ်6နှစ်လောက်တော့ရှိပြီ။ဟုတ်ပြင်းပါအသက်ကိုကြည့်လို့ရတယ်။ဆရာကြီးဦးကြီးရဲ့သူပါ။ကျွန်တော်ဦးစီးရဲလို့တော့မဟုတ်ပါဘူးဟိုပေါ့တချို့လုံးမဲ့ idea တွေရောလည်းကျွန်တော်ပေါ့နောက်တချို့ဥစားကြတော့လည်းညီတို့ကောင်ပေါ့တခါကြတော့လည်းစုမဲ့နှုတ်ကဟိုဥဆောင်ပြီးတော့ဟို idea လောက်တာပေါ့တငယ်ချင်းတွေအကုန်လုံးကလည်းဟိုအဲ့မှာခေါင်းဆောင်ပြီးဆိုပြီးတော့ leadership ဆိုပြီးတော့မရှိပါဘူးခင်ဗျာအားလုံးကတော့တညီလက်ညီနဲ့ပဲသွားကြတာပေါ့နော်အဲ့ဒီခုအတိုင်းပဲသွားမဲ့ကိစ္စရန်ဖြတ်မဲ့ကိစ္စဆိုသူပေါ့သွားလိုက်တာprivate တော့မဟုတ်ဘူးကျွန်တော်တို့အဲ့ဒါကြာပြီစီစဉ်ထားတာပြောပါနဲ့စိတ်နာတော့ကျွန်တော်စီစဉ်ထားတာကြာပါပြီဒီပည့်ရက်လေးမှာတငယ်ချင်းတွေအားလုံးပေါ့နော်ကိုပြည်စင်တို့ကောအဲ့လိုပေါ့ဒီကတော့ကျွန်တော်တို့တငယ်ချင်းတွေမှာယုံသမားတွေပါတယ်အဲ့တော့ယုံပည့်ရက်လေးကိုချိန်ပြီးတော့ကျွန်တော်တို့တကယ်တော့သွားကျင်တာစပြီစီစဉ်နေနေကြတယ်ဒီနေ့စီစဉ်ဒီနေ့ထသွားကျင်တာဒါပေမဲ့ယုံသမားပါလို့ဆိုပြီးသူတို့ RN ကိုစောက်လိုက်တာဒါပေမဲ့အဲ့ဒီယုံသမားကျင်ခဲ့တကယ်သွားတဲ့နေ့မှာဟုတ်ရင်ဝေဆောင်မှာဖြစ်နေမှာဝေးနေရတော့ဟုတ်တယ်တမီးတို့အခုချိန်ထိလုံးနေတင်နေတဲ့ဟာတွေအကုန်လုံးတခုမှစီစဉ်ထားမှာမဟုတ်ဘူးအဲ့ချိန်ကျတော့မှပဲစေကူပေါက်ပြီးအကုန်လုံးအေးဒါလေးတော့လုပ်လိုက်မယ်ဒါလေးတော့တင်လိုက်မယ်ဆိုပြီးတော့မှချက်ချင်းထားရချက်ချင်းစီစဉ်ပြီးလို့ဖြစ်တာအဲ့လိုကျွန်တော်တို့အစီစဉ်တကြပေါ့ plan နဲ့သွားကြတာအမြဲလွဲတယ်စီစဉ်ထားရအမြဲလွဲတယ်ဘယ်ရမလားဆိုတဲ့အတိုင်းဘာလို့မဟုတ်စီစဉ်လည်းဘယ်လိုမှစနစ်တကြမဖြစ်ဘူးအဲ့တော့မှအဲ့လိုပြောတော့ဘယ်ရမလားရှောက်လို့တော့မှပဲစီစဉ်ဘာဖြစ်ကြလဲဆိုတော့အဲ့လိုမျိုးအငင်းတွေပေါ့ရန်တွေဖြစ်ပြီးတော့မလုပ်ဖြစ်ကြတော့ကျွန်တော်တို့ page ကတော့ဒီဟိုပရိသတ်တွေပြောရမယ့်အစီအစဉ်တွေတော့အများကြီးထပ်ပြီးတော့တက်လာမှာပါခင်ဗျာအဲဘာတွေလဲတော့ကျွန်တော်လည်းမပြောပြတဲ့ဘာလို့အမြဲတမ်းဗျံပဒါဖြစ်နေမှာမလို့ပါခင်ဗျာအရှိစက်ပြီးအမှုပညာလုပ်တရတော့ပေါ်လာရင်တော့လုပ်သွားမှာပါခင်ဗျာဟုတ်တကယ်ကြီးပြောသူပြောလို့ပါပဲ